ွေအားလုံးမင်္ဂလာပါခင်ဗျာမြန်မာ knowledge channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီကတင်ဆက်ပေးမှာကတော့ပကံခိကဝေလူဝဒီမိဖုရားရဲ့တမိုင်းအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနားမထောင်ပြီးကျွန်တော်ရဲ့ channel လေးကို subscribe ပေးဖို့နဲ့ဗီဒီယိုလေးကို like ပေးသွားဖို့ဥစွာပထမမေတ္တာရက်ခံပါတယ်ခင်ဗျာဝေလူဝဒီမိဖုရားဝေလူဝဒီမိဖုရားသည်ပကံခိနယတင်္ခမင်းလက်ထ၌ပေါ်ပေါက်လာသောမိဖုရားတစ်ပါးဖြစ်ပါတယ်မြေဆိုင်ဝဝရရှိလူတို့သည်ဝါတော်ထဲမှကြီးစွာသောဝါးဤအထဲ၌တန်သေးတစပရိတ္တေအဖြစ်မွေးဖွားလာသောမိမငယ်တူကိုတွေ့ရှိရခဲ့ပါသည်ထိုမိမငယ်ကိုတကြီးအိမ်သို့ပို့လိုက်ကြပြီးတကြီးမိသားစုကထိုမိမငယ်ကိုပြုစုစောင့်ရှောက်ကြွေးမွေးထားရပါသည်ဝါတော်ထဲမှရသောကြောင့်ဝေလူဝရီဟုအမည်ပေးခဲ့ပါသည်မိမငယ်သည်အရွယ်ရောက်လာသောအခါလှပတင်နေတယ်လို့ဆိုကြပါသည်လှပသောသမီးပြုကိုတော်နေမတန်းရှင်ဘီရင်နဲ့သာထိုက်ပြီဟုတကြီးကစဉ်းစားကနယတင်္ခမင်းထံဆက်တလိုက်ပါတယ်။နယတင်္ခမင်းကတေချာကြည့်၍အကဲခတ်လိုက်တယ်။သို့သောရှင်ဘီရင်ကနှစ်သက်ဟန်မတူပဲမေတော်မိဖုရားကြီးအားဖုံးမစုံသည်ဟုဖြစ်၍နားကျယ်နှင့်ဝမ်းပြက်လိလိဟုတုံ့ညင်းစွာမိတ်တော်မူ၏။နားကျယ်နှင့်ဝမ်းပြက်လိလိဟုဆိုသည်မှာနယတစ်ဖက်ကအစမတန်ကြီးမားနေသည်ထို့ကြောင့်အမြင်မလားဖြစ်နေသည်ဟုဆိုလိုခြင်းဖြစ်ပါတယ်။ညီတော်အိရှိမင်းနဲ့စုံဘတ်ပါစေဟုဆိုပါတယ်မေတော်မိဖုရားကြီးကလည်းတားတော်ငယ်အိရှိမင်းနယပတိစီသူနှင့်စုံဖတ်ရန်သဘောတူလိုက်ပါတယ်မေတော်မိဖုရားကြီးသည်ဝေလူဝရီအားခေါ်တော်မူပြီးနားကိုတန်ယုံဖြတ်ပြီးဆက်လျက်ထိုခေတ်အခါတွေကမြန်မာနိုင်ငံတွင်မျက်နှာအလားပြည့်ပြည့်မှုရှိနေပြီဖြစ်ပြီးဂုံယူစရာပင်ဖြစ်ပါတယ်နားတန်လျောအလွန်အစင်းလာသည်ဖြစ်၍ယောက်ျားတဦးတို့မြင်လျင်တင်းညွတ်ကုန်၏မေတော်မိဖုရားကြီးလည်းမင်းသမီးတကာတို့၏တက်အပ်သောအတက်ကိုပဲ့ပင်တွင်တော်မူလေတဲ့ဝေလူဝရီမင်းသမီးသည်တန်သေးတစပရိသေရီယူသူဖြစ်၍အယောင်အစင်းကမိမဟုသမီးနှင့်မတူကုန်။နယသိန်ကမင်းကဝေလူဝရီမင်းသမီးကိုမြင်သောအခါအလွန်သဘောကျလျက်ယာယူလိုကစဉ်းစားတော်မူလေ။ညီတော်အရှိမင်းကိုခေါ်တော်မူပြီးမဆောင်ရှမ်းရဲ၌မငြိမသက်ဖြစ်နေ၍စစ်ရှိရန်လွတ်လေတဲ့။နယပတိစီသူမင်းသားလည်းစစ်ရှိအင်အားအပြည့်စုံနဲ့မဆောင်ရှမ်းရဲကိုစစ်ရှိတော်မူခဲ့တဲ့။ညီတော်မရှိခိုက်တဲ့ခေမတော်ဝေလူဝတီမင်းသမီးကိုမိဖုရားဖြစ်နန်းနဲ့တော်မူလေ။အေရှိမင်းနယပတိစီသူမင်းသားသည်စစ်မတော်ခင်ကလေးကတောင်တော်၏အကြံကိုရည်မိတော်မူ၍ငင်းခံကပြေကိုငင်းနေတကွငါအိမ်တော်တွင်အခင်ထွက်လျင်ဖင်လာစေဟုမှာခဲ့တော်မူလေ။နယတေခမင်းဝေလူဝတီမင်းသမီးကိုနန်းနဲ့တော်မူသောအခါငင်းခံကပြေသည်အလင်းအမြန်အေရှိမင်းစစ်ရှိရာသို့လိုက်ခဲ့လေ။ငါပဲရောင်းအရက်သို့ရောက်နေသောအခါနေဝင်လေပြီ။နပြည်ဒီရှောင်းကိုမကူတော့ပဲရှောင်းကက်ဆက်တွင်အိတ်လေတဲ့နောက်တနေ့အာယုံတက်၌ညင်းကိုစီး၍ခရီးဆက်လေတဲ့မကြမီအရှိမင်းဤတက်နှင့်ပပင်တို့၍ရှောက်တင်သောအခါနယပတိစီသူကအရှိမီရောက်မလာခဲ့၍ညင်းခံကပြေကိုတက်စေအမိတ်ပေးလိုက်လေတဲ့ညင်းခံကပြေဟာမြေဖြူရှင်နဲ့တမိုင်းထဲမှာအော်ဝင်ပါတယ်ဒီတမိုင်းကိုလည်းကျွန်တော်နောက်ကကြော်ရင်တင်ဆက်ပေးပါမယ်ခင်ဗျာဝေလူဝရီမိဖုရားသည်ပညာရှိဒုက္ခမိတ်အမတ်ကြီးဝစီယဗုဒ္ဓအနေစာရောက်သည့်တက္ကရ948ခုနှစ်တွင်ကွယ်နေရဆန်တော်မူခဲ့ပါတယ်ခင်ဗျာ။ဒီမှာကျအားလုံးစိတ်ချလာခြင်း၊ကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေ။